Hi BB family မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့စက်တင်ဘာလ1ရက်နေ့နေ့လည်ခင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့မကြောက်အဲ့ဒါကလေးကြည့်ရေးဖြစ်တယ်ကျွန်တော်တို့ကမြေပြင်မှာတိုက်ပွဲဝင်နေတဲ့တိုက်ခိုက်ရေးရဲပေါ်တယ်ဖြစ် Yes မတက်ကအကောင်တို့အရင်ဆုံးရှော့တုံးတဲ့ပြည့်လေတက်မှာလေရင်စီမရှိဘဲနဲ့လေရင်မောင်းလို့မရဘူးဟာ36မင်းကိုသူတို့ရဲ့ချွေးနှင်းစာနေပေါ့နော်အဲကိုးွယ်ထားတာရှိတယ်ကိုးွယ်ထားတာရှိတော့အဲ့ဒီနာမည်ကသူရဲမှုအောင်ကျော်ထွန်းပြီးရင်သူရဲအုပ်ရန်ရှင်းနဲ့တက်ကြက်မျက်သူတို့သူတို့ကတော့ဒါဆိုတာတရုတ်နိုင်ငံမှာအဆင့်အနှိမ့်ဆုံးတိုင်းရင်းသားတွေနဲ့ဖွဲ့စည်းထားတဲ့ပြည်နယ်တစ်ခုဗျတရုတ်ဗဟိုအစိုးရတောင်မှစောက်ရှင်းမရှိဘူးလို့သတ်မှတ်ထားတဲ့ပြည်နယ်ခင်ဗျားတို့အဲ့ဒါမှတ်ထားသမိုင်းကိုတွက်ပြန်ပါကုန်ကြီးလုံးကြီးရတယ်လေကျမတို့လည်းအဲကုန်ကြီးလုံးကြီးတဲ့အကုန်ခံရတာပဲကျမတို့လည်းအခုလက်ရှိရက်ကွက်ထဲမှာစီတန်းစီမျိုးဝယ်စားရတယ်ကျမတို့မှလည်းမိဘရှိတယ်ကျမတို့ဘတော်အင်ပြန်ရမယ်ဟုတ်ကဲ့ကျွန်တော်ပြမအောင်ဆုံးသတင်းတစ်ပုဒ်အနေနဲ့အန်သုစစ်ကူလာတဲ့ရင်နှံတက်ခတ်ခံရလို့ဗိုလ်ကြီး15ဦးထပ်မနေမသားဖြစ်သွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့ဒီသတင်းကိုတင်ဆက်ထားတဲ့ video file အတိုးလေးကိုလည်းကျွန်တော်တို့ကြည့်လိုက်အောင်နော်မကွေးတိုင်းငဖဲမြို့နယ်အမ်ပတန်လမ်းပိုင်းမှာစစ်ကောင်စီရဲ့စစ်ကူရင်နှံမိုင်းဆွဲတက်ခတ်ခံရပြီးဗိုလ်ကြီးတူအပန်ဝင်15ဦးထပ်မနေတေဆုံးခဲ့တယ်လို့သိရပါတယ်ပဒန်းချေဆိုင်အမှတ်935အမြောက်စခန်းကုတ်ကဲမှုဌာနချုပ်မဆခ935တရင်ကနေအင်အား60ခန့်ပါဝင်တဲ့ဖော်ကားနှစီကိုဩဂတ်လ29ရက်နေ့မနက်9နာရီကျော်ခန့်မှာပဒန်းအန်လန်မိုင်းဆက်စီရွာအထက်မှာအသင်းဆောင်ကြိုတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းပြည်အရေးမကွေးအဖွဲ့ထံကသိရပါတယ်။ကြားဖြတ်တိုက်ခိုက်ခံရလို့တေဆုံးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဟာအမှတ်ဆက်လေကုတ်ကဲရေးပစ္စည်းဆက်ယုံပပစ14မှာဗိုလ်ကြီးမျိုးကျော်သူအဖွဲ့ဖြစ်ကြောင်းတက်ရင်းရှင်မြထံကသိရပါဗယ်အဲ့လိုတိုက်ခိုက်ခံရမှုကြောင့်တေဆုံတဲ့ဒယာယစစ်ကောင်စီတပ်သားတွေကိုပေါ်ကနဲ့တဲပြီးပဒန်းဘက်ကိုဆင်းလာစဉ်မနက် 9:45 မိနစ်မှာ PIA မကွေးအဖွဲ့ကထက်မှန်မိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့သိရပါဗယ်ဟုတ်ကဲ့ကျွန်တော်တို့တရင်ဘုတ်ကတော့ကြောက်ပရောင်မိထီလာလမ်းတွင်ဖျဲသည့်တရင်ပြည့်ချက်ရရေသုံးလိုက်ပါလာတော့ကားကိုပြစ်ခတ်တိုက်ခိုက်မှုဒူရဲမှုအောင်ကျော်ထွန်းဒူရဲအုပ်ရန်ရှင်းနဲ့တက်ကြွမျက်သူတို့မသာဖြစ်ပြီးလက်နက်ငါးလက်လက်ပစ်ပုံနဲ့ခရံများတိတ်ဆဲရမည်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့ဒီသတင်းကတော်တော်လေးကို confirm ဖြစ်ပါတယ်အဲ့ဒီသတင်းကိုပြောထားတဲ့ကျော်စိုးဦးရဲ့ video ကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ဒီကနေ့ညနေ 4:45 မိနစ်အချိန်ကမေဒီလာကြောင်ပေါင်းကားလန်လမ်းပိုင်းပေါ့ဗျာသူကအပိုင်းကမန်လေးတိုင်းဒေသကြီးမန်လေးတိုင်းဒေသကြီးကြောင်ပေါင်းမြို့နယ်ဝက်ချုပ်ကုန်းဝတ်ချုပ်ကုန်းကြည့်ပါအနည်းပေါ့ဝတ်ချုပ်ကုန်းကြည့်ပါအနည်းအပိုင်းအားဒီကြောက်ပြောင်းအပိုင်းပါဝတ်ချုပ်ကုန်းကြည့်ပါအနည်းကြောက်ပြောင်းအပိုင်းအဲ့ဒီမှာဒီကြောက်ပြောင်းကရဲရရှိပေါ့ဗျာရဲရရှိကြောက်ပြောင်းမျိုးရဲ့ဒါရဲရရှိပေါ့ရရှိကြီးပေါ့နာမည်ကဒူရဲမှုအောင်ကျော်ထွန်းပြီးရင်ဒူရဲအုပ်ရန်ရှင်းနဲ့တက်ကြက်မြတ်သူတို့သူတို့ကတော့ဒါလာတယ်ပေါ့ဗျာမေဒီလာဘက်ကလည်းလာတယ်ပေါ့လာပြီးတော့လဘပြားလဘပြားချက်ကျော်ဆိုင်အကျော်ပေါ့ဗျာအဲ့မှာဝက်ချုပ်ကုန်းရွာဆိုရှိတယ်ဝက်ချုပ်ကုန်းရွာဆိုရှိတယ်အဲ့မှာ PDF တွေကကားကိုတန်းတန်းနဲ့ပြစ်ခတ်ပြီးတော့တောင်းအောင်ပြစ်တပ်ပလိုက်တယ်တောင်းအောင်ပြစ်တပ်ပလိုက်တယ်အဲ့ဒီနေရာကဘယ်နေရာလဲနီးလဲဆိုတော့ကျွန်တော်တို့ဒီပုတ်ပါတောက်မာကြီးကိုကျွန်တော်တက်လို့ရတယ်လမ်းရှိတယ်အဲ့ဒီအတိုင်းတက်လို့ရတယ်ဟိုတော့ကြီးစားပြင်တို့ဒီပုတ်ပါတောက်မာကြီးမှာတို့လှုပ်ရှားမှုတွေလုပ်နေပြီပြီးတော့ကျွန်တော်တို့လာဒီဘက်အခုဆိုလက်ရှိချင်းချောက်လာပြီကျွန်တော်တို့အမြဲတမ်းအော်ပါတယ်ကျွန်တော်တို့ဟိုကျွန်တော်အဲ့မှာကျွန်တော်အမြဲတမ်းအပြည့်စုစစ်တွေလက်နဲ့ချပေးကြပါအဲ့ဒီနေရာတွေကကျွန်တော်တို့နောက်ဆိုရင်ဒီပုတ်ပါတော့ပုတ်ပါကိုသွားလို့မရတာတို့ဒီပကံဖရသွားဖူးလို့မရတာဒီဖြစ်သွားနိုင်တယ်တို့ရွေချက်ကကြောက်ပြောင်းမီဒီယာလမ်းပိုင်းကိုဖျက်ဖို့ပြီးရင်ကျွန်တော်တို့ဒီပုတ်ပါတောင်ပုတ်ပါတောင်ကိုအမိပြုပြီးတော့ရောင်မန်းလေးအမြန်လမ်းကိုတို့ဖျက်တော့ဖို့စူးစမ်းဖို့တို့ရွေချက်တွေရှိရဲလို့ကျွန်တော်တို့အချိန်ချင်းလဲတင်ပြခဲ့ပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဘောမတယောက်ဖြစ်တဲ့ဇော်ဘုံဟင်းပေါ့နော်ဇော်ဘုံဟင်းကခုကသူကဒီစစ်တက်ကစစ်ကူမရှိလို့ထင်ပါတယ်နော်36နှစ်မိနစ်တည်းမှာစစ်တိုက်နေတဲ့အချိန်ဒီမှာရှိပါရဲ့နော်ဘာတွေပြောထားလဲတစ်ချက်ကြည့်အောင်တိတ်ညင်ထားတယ်အဲကြောင်မဲနဲ့ပတ်သက်ပြီးတော့ပြောချင်တာကကြောင်မဲမှာရွှေနဲ့တောင်ကုန်းကြီးဆိုတာရှိတယ်အဲဒါတောင်ကုန်းကအကြီးဆုံးပဲအမြင့်ဆုံးပဲအဲ့ဒီရွှေနဲ့တောင်ကုန်းမှာအရင်တပ်မတော်သားတွေထိုင်ခဲ့တဲ့အချိန်တုန်းကအခုလည်းတပ်မတော်သားတွေရှိတယ်နော်တပ်မတော်သားတွေအဲရွှေနဲ့တောင်ကုန်းမှာရှိနေတယ်နောက်တော့အဲ့ဒီတက်မတော်သားတွေအဲ့မှာပြောတာရှင်းအောင်နေတဲ့အချိန်မှာ36မင်းကိုသူတို့ရဲ့ချွေးနှင်းစာနေပေါ့နော်အဲကိုးွယ်ထားတာရှိတယ်ကိုးွယ်ထားတာရှိတော့အဲ့ဒီ TNL ပလောင်အချမ်းဖက်လက်နက်ကင်တောင်းချမ်းသူပေါ့နော် TNL ပလောင်လူမျိုးအချမ်းဖက်တောင်းတဲ့လက်နက်ကင်တောင်းချမ်းသူတွေကအဲ့ဒီတောင်ကိုတက်တိုက်တာအဲ့ဒီတောင်ကိုတက်တိုက်တဲ့အချိန်မှာတောင်ရဲ့
Nak minyak dia, lemak kau, lemak kau ni kau ni bapil lo kuyari, bayar lah dek kuyari, memang tu kuyari. Rapi ye mana ni no? Tapi aduin sekarang ni, di kau ni leh ceno jual lah di Cina, mar kau ni style ni, ceno mana ya cipta lepas dia hujung mai le, kau ni bapil dah di kau ni agolong di, no? Ado jero, pelang di, jangan pelang nak kain tanya tu pelang ni, macam suwari go, adi kan nak lemak kau, esok nak tahu dek, bosan ga? Ama dia ni di, di jangan pelang nak kain tanya tu, terlalu kuyari. เจ้าเลยปีมวยที่ทั่วไกลเราหมวยที่ทั่วไกลเราคุยไปพี่อะไรไอ้ลูกตัวเต้อาพี่อาตัวน้าตัวลูกพี่เจ้เลยไอ้เจ้ามาเราเสียจ้องอาบ้านเลยทูเลยเนาะไอ้ลูกมวยที่บ้านเนาะจ้องมาที่ลูกมาเก่าเนี่ยพี่เจ้ไม่จ่ายทั้งร้านเลยเนาะไอ้ก็กำบีอาเสียสันนี่พี่ว่าเนาะกำบีอาเสียสันนี่เนี่ยว่าเสียใจเลยจริงๆมันชีวัยเนาะไอ้ตัวบ้านไม่เอาเลยยังเก่าเลยส่วนเนาะไอ้ลูกมีมาเก่าลูกตา ลดใจจีสุดเนาะบ้านมีอะไรยังโซ่ใกล้ขามันเนาะมวยอะโอเคนั่นแหละเดี๋ยวนี้บอกเลยเนาะมาเตยโอการีพี่โยกับป้องส่งยาไปด้วยคือเอ็มพีเอลไม่อะไรมาปุ๊บเอ็มพีเอลเชื่อมาบีสุดมาดาวดัตยาเลยเนี่ยพี่โอการีพี่ฟังเลยที่ฉันเราจะจีเอาเนาะนี่มาเก่านานเนี่ยเจ้าเราเลยมันต้องพี่ดูจะได้นี่เลยมาพี่โอไปเปล่าจะมานี่มาเก่ารู้สิทุเนี่ยในเอเชียเนาะเอเชียเนี่ยรู้เนาะเต้ยยังไงจะมาหนูกูเลยเต้ยยังไงเต้ยมาเก่าลักษณะชีวิต
ตอเรอดูดีกว่าไล่แยกมาขอเลยจ้าน้าค่ายมาหนูน้าค่ายอู้ปะดิผองตวยมานี่ทายดิมิมิโนขอเลยบ่ตู้มาบ่ลาตีจ้าเนาะตีพี่รอวันตาเลยเนี่ยโหเท่าแค่บี้นี่แหละบี้ดูเรามาลงจงวางกากวยบ่ไปไหนเลยเนี่ยอู้ปะดิอเปมากะต้อขู่นี่แหละบี้ติยะดูกูไล่แยกขอเนี่ยสอดแช่ตลอดไม่ใช่เลยเลยแหละ นายเงินว่าจีเจนี่เนี่ยกันนายเงินว่าที่เนี่ยเอเจนต์ด้วยเนาะมีด้วยยี่จ้าสี่ด้วยลูกจีลูกกันปีตาสัวโตโคตรเลยประเดี๋ยวเดียวเองเปลี่ยนคอยไอ้กี่ด้วยจะมาโรดีโน่เยอะประมาณจะมาโรดีมาเปลี่ยนด้วยวันเดียววันตากาตาดูตาดูตาดูต้องยังเปลี่ยนจะมาโรขอเป็นแม่ตาโซยจะมาโรเพราะเองเปลี่ยนยังไงจะมาโดมาเลยเองสี่เลยจะมาโดมาเลยมีเนี่ยเนาะมาโรมีเนี่ยไม่ดูกระพาร์ตัวนี้ยังเลยดูแต่ต้องเองเปลี่ยนยังไงแต่มาโรกูเท่าแก่เนี่
when he got a tatami seated, but don't eat the yamle tomato. Coco, how can it be to Ramave? Coco, how can it be to Jaro? Coya, Cola, Comitan, and meet out with other one, Nina, long being nine. Tomato, we did have a mule and blue apple, tomato, coato, grey. No? จะได้ทุบได้อซาทุบได้เลยจมารุปูปี้นี่จ้ะไม่รู้บ่จมารุไม่เหมี่ยวเล่นหมู่จมารุเหมี่ยวเล่นน่ะจมารุมีตาซุเนี่ยจมารุบ่ต้ออีกแกยามเลยแกไม่บีเนาะอ้าวตะโชนี่โกยะโกยัวมาโกอ๋อยโกอ๋อโกสีวาอีโกบ่าลงงานเนี่ยนี่เนี่ยยะได้ลูกดิก็เลยอะคุมันเลลูกยังโกโลเนี่ยမျိုးมาไอ้งาบวชเนี่ยนี่เนี่ยยะได้ตะโชนี่ฉีนะเลยเนาะโกยะไตตาโอ้เองเนี่ยโกส่งไปแล้ว ยังโกโลมันเลโลเองซုပ်เลยมางาบีนี่ยะได้ลูกอะยาจี้ๆอ่ะบดอเองยังยามเลยโอเคเนาะกูจีนไม่สาดะเตยอยู่เนาะดาหมาเนาะนี่รู้อบบงเจ้ลูกโหมายัวได้เนี่ยถั่วปี้ไปแล้วต้อได้มานี่ๆยะได้สิช่องเนี่ยบ่ออ่ะมีสาดาจิ๋อมีรู้อบดียังโกมันนี่มาตั้วไปนี่ลูกยะได้เนาะปัญญามาตาเนาะกูก็รู้เวทเวเลยอยู่จ่อมาเนาะถ้าเวเน้ดิเดจะเลียวมาเพราะไอ้แกยามเลยแล้วสิคิดเป็ดจีมาลูกเตียมาอแลซงโก้เซลောက်กะดีดุขข์กูคั่นเลยยะ
ထဲမှာစီတန်းစီဝယ်စားရတယ်။ကဲဗျာ။ဘောမပုတုထောင်မှာစီတန်းစီဝယ်စားနေရပြီနော်။ခုမှဗောက်နော်။ကျွန်တော်ကလည်းမိဘရှိတယ်။ကျမတို့ဘတော်အင်ပြန်ရမယ်။ကဲ။အင်ပြန်ချင်နေတဲ့ဒါမပုတုရဲ့ဗီဒီယိုဖိုင်လေးဖြစ်ပါရင်နော်။အဲ့တော့မပုတုလည်းမှာကြောက်ပြီးထွက်ပြေးနေရပါနော်။ဒါပေမဲ့သူတို့ကသူတို့အဖောက်ကိုအားပေးခဲ့တာဒီပေါ့နော်။အခုဆိုစစ်ဆောင်နေဘောကမစားမနာနော်ပြောရတယ်နော်။ရည်တက်ကိုမစင်းသားနဲ့ရည်တက်ကဘာဆောက်စင်မှမရှိဘူးရည်တက်ကိုမစင်းသားနဲ့ရည်တက်ကဘာဆောက်စင်မှမရှိဘူးနော်ကြီးရည်လေးရှိတယ်မြေရည်လည်းမစင်းသားနဲ့မြန်မာနိုင်ငံမှာစစ်တပ်ကလေကြီးလေးရင်ရည်ဘာတော့မသိဘူးဘာရည်တော့မသူရှုံနေရပဲဒါပေမဲ့မစင်းသားနဲ့အဲ့ဒီလေတက်ကိုပဲစင်းသားကျန်တာတွေမစင်းသားနဲ့သိလားအဲ့ဒီလေတက်ကအကောင်ကိုတိုင်းနဲ့ပြီးနဲ့14ခုရှိတယ်ဆိုရင်လေတက်ဘယ်နှခုရှိလဲတော့ဆရာမလည်းမသိဘူးနော်လေတက်ဆက်အဲ့လေတက်ကအကောင်လို့အရင်ဆုံးရှော့တုံးတဲ့ပြစ်လေတက်မှာလေရင်စီမရှိဘဲနဲ့လေရင်မောင်းလို့မရဘူးအဲ့တော့လေတက်စက်ခုတစ်ခုတိုင်းမှာလေရင်စီလောင်တဲ့ကံနေရှိမှာပဲရှော့တုံးပြစ်လို့ရှင်ဘယ်နေရာပြစ်ရမလဲဆိုလေရင်စီလောင်တဲ့နေရာတို့တေချာချိန်ပြီးပြစ်ကဲနော်စီမရှိမောင်းလို့မရဘူးဟုတ်တယ်နော်
သူတို့ကလေးရင်စီစီကြတော့မရှိဘူးဖြစ်နေဒါပေမဲ့လေးရင်ကလေးရင်ပြစ်ကူကြတော့သူတို့ကဘာဖြစ်လို့လဲဆိုတော့စီတွေမောင်းလို့ရတယ်အဲ့တော့စီမောင်းလို့ရတယ်ဆိုတော့သူတို့စီလောင်ထားလို့เนาะလေးရင်ပြစ်ကူဘာလို့ရတာလဲဆိုတော့စီရှိလို့မောင်းလို့ရတာအဲ့စီကဘာလို့ရှိတာလဲဆိုတော့သူတို့လောင်ထားလို့ရှိတာเนาะလေးရင်ပြစ်ကူဘာလို့ရတာလဲစီရှိလို့မောင်းလို့ရတယ်အဲ့တော့စီမရှိရင်မောင်းလို့မရဘူးအဲ့တော့တိုင်းနဲ့ပြည်နယ်14ခုမှာရှိတဲ့လေတက်စခန်းတို့ပြစ်မယ်ဆိုရင်ဘယ်နေရာကိုတည်ပြစ်ရမလဲဆိုရင်စီလောင်းထားတဲ့နေရာကိုပြစ်ကဲစီလောင်းထားတဲ့နေရာကိုချက်လိုက်ပြောလိုက်နော်ချင်းပြစ်ဖြစ်တေချာချင်းပြစ်ပြစ်အဲ့ဒါဆိုလို့ရှိရင်နိုင်ဝန်နိုင်တယ်နောက်ဒုတိယဖြိုးရမယ့်နေရာနေပြီးတော့တည်ပြီးချလေတက်စခန်းတို့နံပါတ်1ဖြိုးပြီးသွားရင်နံပါတ်2နေပြီးတော့တည်ပြီးချလိုက်အဲ့ဒါဆိုရင်မြန်မာပြည်တော်လှန်ရေးကပို့ပြီးတော့အောင်မြင်သွားလိမ့်မယ်နော်တခင်မျိုးဟဲ့တို့ဗမာအသေးဆုံးနဲ့အသေးပါစေခွေးထရောင်စားเนาะနေအသက်ကြီးနေပြီအချိန်မစီးဘူးနေအပုံမတင်ထားဘူးငါမျက်လုံးကမြင်ရတယ်ငါကြည့်ကြည့်ရင်မြင်ရတယ်เนาะအေးနင်တို့ကပုံမတင်မဲနဲ့ဟောင်းတာနင်သေးကန်ဤနေပြီသေးကန်ဤနေရာတော့မှနင်တို့အတီတရားမရှိဘူးစစ်ခွေးတွေထရောင်စားတွေဟုတ်ကဲ့နောက်တစ်ပုတ်ကတော့ဂူရှေလေးရဲ့ဗီဒီယိုဖြစ်ပါတယ်เนาะသူကတော့ဗာပြောထားလဲဆိုတော့ဟိုနေ့ကတရုတ်ပြည်ရဲ့ချင်းချောက်စာဟာတရုတ်ပြည်မှကြီးကလာတဲ့ချင်းချောက်စာမဟုတ်ဘဲနဲ့ဒီရွှေလီပေါ့เนาะဒီနေ့တခုကထုတ်တဲ့ဆာအဆက်တော်ပဲရှိတယ်ဆိုတဲ့ဟာကိုပြောပြထားတဲ့ဗီဒီယိုဖိုင်လေးရယ်တခြားတရုတ်နဲ့ဂျားတွေကပြဿနာလေးပေါ့နော်ခြေနေလေးတွေသူရှင်းပြထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်တခြားလားနောက်ထောင်ကြည့်အောင်နော်အကုန်လုံးတရုတ်ဘုံဆိုးရအောင်ဖားတာကဲလားကြည်စံအစ်စ်နဲ့စမ်းတတ်မယ်ဆိုတာလဲဖားတာဘာစောက်ကြည်စံမှမပါဘူးဟောကြည်စံမပါဘူးတဲ့ဒါခင်ဗျားတို့ကျွန်တော်ပြောပြတယ်တရုတ်ထောက်လိုင်းရင်ကျွန်တော်ပြောပြပြီးတော့အဲ့ဒီကောင်တွေပြန်ဖားတာကအရွှေလီတို့အဲ့လိုအဆင်ကဟိုအုတ်ချုပ်ရေးကော်မတီဆိုတာလေခင်ဗျားတို့ကျွန်တော်ပြောပြမယ်မြန်မာပြည်ကရဝတာအဆင်ပေါ့ဗျာတရုတ်နိုင်ငံကြီးကအကြီးပဲရဝတာအဆင်ရှိတယ်အရှရောဥရောပရောကိုတရုတ်နိုင်ငံကအဲ့လိုကိုဆက်ဆက်နေတဲ့နိုင်ငံခင်ဗျားတို့မြေပုံပြန်ကြည့်ဗျာဟုတ်တယ်တော်တော်ကြီးတယ်အဲ့လိုကြီးတဲ့နိုင်ငံကြီးရဲ့ဘဟုအစိုးရကိုဖားဖို့အတွက်တရုတ်လိုစာလေးတစ်စောင်ထုတ်တာအဲ့ဒါကိုကျွန်တော်ကဘာပြောလဲဆိုတော့တစိတုံးမပါဘူးဘာမဖြစ်ဘူးဒါကသတင်းတူမဟုတ်ဘူးငါသတင်းအမှန်ပဲတင်တယ်တို့ထုတ်တယ်ငါဒါပဲပြောတယ်လို့တရုတ်ဘဟုအစိုးရကသူတို့ရွှေလီကရဝတာထုတ်တဲ့စာကိုလိုက်လုံမလားဆိုပြီးထုတ်တာဟုတ်ပြီနော်ကဲဝမ်ကြီးနဲ့ပတ်သက်လို့ကျွန်တော်ပြောမယ်ဦးသိန်းစိန်ကိုဖိတ်တယ်ဟုတ်တယ်နော်ပြဘောင်တော့မကြော်နဲ့ဗျအားလုံးထမင်းရီစီဘူးတွေရှိတယ်ထမင်းရီစီထမင်းရီဘူးစီးတွေကိုကြော်လို့မရဘူးဗျခင်ဗျားတို့ပြောတော့ဘန်တောင်းညီလာကဲအားလုံးငိမ့်ကျဲတင့်မြတ်စွာအတူရှင်တွဲနေထိုင်ရေးဆိုအဲ့လိုချင်းချောက်ခွင့်ရှိသလားဟေးကောင်ဝမ်းကြီးကဲကြမ်းနော်ဘာကိုရှင်းလိုက်ကြမ်းနော်မင်းနိုင်ငံထဲမှာဘာမှဖြစ်နေတာမဟုတ်ဘူးလေသူများနိုင်ငံကိုမင်းအဲ့လိုချင်းချောက်ခွင့်ရှိသလားဘန်တောင်းညီလာခံနဲ့မင်းတာထွက်ပြီးတော့မင်းဒီကိစ္စကိုလှုပ်ဖို့လှုပ်ခဲ့တာလေးဝိုင်းကြီးငါကိုရှဲกว่าငါအမျိုးကမင်းအမေလင်ထက်ကြီးတယ်ဝိုင်းကြီးချားနော်ဘန်တောင်းညီလာခံရဲ့မတ်စတာပီးစာရဲဘော်ကိုရှဲกว่าမင်းအဲ့လိုလှုပ်လို့ရမလားဝိုင်းကြီးမလှုပ်ဘူးတရုတ်တန်ရုံးကထုတ်ပြန်တာနဲ့တရုတ်ပြည်ရွှေလီရဝတာကထုတ်ပြန်တာနဲ့တခြားစီပဲနေဗျာဟုတ်တယ်မလားရှင်းရှင်းပြောရိုက်စားလုပ်ကြည့်တာဟမ်ဗမာလူဆိုရင်နှစ်ချက်กว่าပေါ့ဗျာနှစ်ချက်กว่าကြက်ကြည့်တာရိုက်ကြည့်တာရမလားလို့ကြားမလားလုပ်ကြည့်တယ်မရဘူးခင်ဗျားကိုကျွန်တော်ပြောပြမယ်မိတ်ဆွေတို့ကိုကျွန်တော်ပြောပြမယ်တိုင်းရင်းသားပြည်သူတွေအားလုံးကိုကျွန်တော်ပြောပြမယ်ဗမာနိုင်ငံကြီးကိုဖျက်ဆီးတာတရုတ်ဘုံအစိုးရမဟုတ်ဘူးယူနန်နဲ့အဲ့ဒီယူနန်ကရဝတာလောက်ချင်းနဲ့တရုတ်တွေဗမာပြည်ကိုဖျက်ဆီးခဲ့တာတရုတ်ဘဟုအစိုးရခင်ဗျားတို့မဖျက်ဆီးခဲ့ဘူးတရုတ်ဘဟုအစိုးရကကုလသမဂ္ဂမှာပရိုတိုကောတွေရှိတယ်ကွန်ဗင်းရှင်းတွေရှိတယ်ဗျအဲ့ဒီပရိုတိုကောတွေကွန်ဗင်းရှင်းတွေနောက်ကိုသူကအသေးအချာကြည့်တယ်ဖိုကတ်စ်လုပ်တယ်ဗျခင်ဗျားလူလေလောက်တာဗျဒါကနော်ကျွန်တော်တရုတ်ထုတ်လဲအောင်မေးတော့ပြုတ်ထုတ်လိုက်ရကျွန်တော်ဘာပြောလဲဆိုတော့ရွှေလီမာရှိတဲ့ရဝတာအဆင်ကထုတ်တဲ့စာတဲ့တရုတ်ဘဟုအစိုးရရဲ့ညွှန်ကြားချက်တခုမှမရှိဘူးတဲ့ကဲရှင်းရနော်ကဲ
သူတို့ကအဲ့လိုထုတ်လို့ဟိုဘက်ကမြမပြည်ဘက်ကဖင်းမီးငိန်ခေါင်းမီးကုတ်သွားပြီဆိုရင်လှုပ်ချင်ရဆက်လှုပ်ပါဟုတ်ပြီလားဖြစ်နေတဲ့ပြဿနာတရုတ်နဲ့ဘာမှမဆိုင်ဘူးဝင်ကိုဆွတ်ဖက်လို့မရဘူးဟုတ်တယ်နော်တရုတ်ကြောင့်ဖြစ်တဲ့ပြဿနာလည်းမဟုတ်တရုတ်လူမျိုးကြောင့်ဖြစ်တဲ့ပြဿနာလည်းမဟုတ်ဘူးပြဿနာချင်းကဘာမှမပတ်သက်ဘူးဒါကိုကျွန်တော်ပြောတာကျွန်တော်တို့တိုင်းပြည်ကိုတကယ်ခင်ဗျဗျောင်းပြန်ဆန်ကလူမျိုးရေးတွေဘဝတွေယောဂဗယကံမီကယ်တွေဖြစ်အောင်လုပ်ခဲ့တာယူနန်ဗျယူနန်ဆိုတာတရုတ်နိုင်ငံမှာအဆင့်အနှိမ့်ဆုံးတိုင်းရင်းသားတွေ ਨੇ ဖွဲ့စည်းထားတဲ့ပြည်နယ်တစ်ခုဗျတရုတ်ဗဟိုအစိုးရတောင်မှစောက်ရှင်းမရှိဘူးလို့သတ်မှတ်ထားတဲ့ပြည်နယ်ခင်ဗျားတို့အဲ့ဒါမှတ်ထားတမိုင်းကိုတွက်ပြန်ဖတ်လုံးကလေးနှစ်120ကိုတွက်ပြန်ဖတ်နှစ်200ကိုပြန်ဖတ်နှစ်300ကိုပြန်ဖတ်မာကိုပိုလိုရဲ့မှတ်တမ်းတွေကိုပြန်ဖတ်ခင်ဗျားတို့ဒါတွေ့လိမ့်ယူနန်ခွေးမသားတွေဒီလိုလူပါဝါခင်ဗျားဘယ်ရမလဲဗျဒါကျွန်တော်ပြောလိုက်တာအဲ့ဒီစာရွက်ကိုခင်ဗျားတို့ print ထုတ်ချီးကုံပြီး online ပေါ်မှာတင်ကြပါကဲရှင်းရတော့ချီးကုံမှာချီးတွေပေနေတဲ့ပုံနဲ့ online ပေါ်တင်ပြလိုက်ဗျကဲရှင်ကျွန်တော်ကြောက်ခံတယ်တရုတ်ရွှေလီကရဝတာအဆင့်လောက်ကနော်ဘိန်းတရုတ်မူရစ်ဆေးဝါးတရုတ်ကံမီကယ်တရုတ်တွေထုတ်တဲ့စာကိုခင်ဗျားတို့လုံးဝစောက်ကြည့်ဆိုင်စရာမလိုဘူးဗျာဒါကိုရှယ်ပြောတယ်ကဲကိုရှယ်လေးပြောတယ်ဆိုရှင်ရောနော်တရုတ်ဘိုဟိုဆိုရမဟုတ်ဘဲနဲ့ဒီယူနန်ကရဝတာအဆင့်လောက်ရှိတယ်ပြင်းနေတခုကနေထုတ်တဲ့စာပေါ့နော်အဲ့ဒီစာလေးနဲ့မြန်မာပြည်ကြောက်မလားဆိုပြီးပေါ့နော်ချိန်ချောက်တဲ့စာဖြစ်ပါတယ်နော်အဲ့တော့အားလုံးသိတိုင်းပဲစာထဲမှာလည်းဘာမှပစိတ်လုံးတွေလည်းမပါပေါ့နော်တွီးလို့ဆက်တဲ့သဘောလိုအားလုံးကယူဆနေကြဖြစ်ပါတယ်နော်ဟုတ်ပြီနောက်ဆုံးအနေနဲ့ကျွန်တော်တို့ရဲဘော်ရှမ်းလေးပြောထားတဲ့သတင်းလေးအတော်လေးကိုကျွန်တော်တစ်ချက်လောက်ကြည့်လာနော်တရုတ်နယ်စပ်မှာဂျီစစ်တွေနဲ့ပြစ်ခတ်ပြတယ်ကျွန်တော်လူငယ်တွေကြောက်သွားမယ်ထင်လားကျွန်တော်ယူပါတယ်မကြောက်ဘူးအဲ့ဒါကလေးကျင့်ရေးဖြစ်တယ်ကျွန်တော်တို့ကမြေပြင်မှာတိုက်ပွဲဝင်နေတဲ့တိုက်ခိုက်ရေးရဲဘော်တွေဖြစ်တယ် Yes မတူကျွန်တော်ကညီပါမတူရုရှားတိသွားပြီးတော့စစ်ပညာသင်ခဲ့တဲ့သူတွေပြီးတော့ကဘာရဲ့ရဲတကယ်ကိုတပ်ဖွဲ့ဝင်အသီးသီးနဲ့လေ့ကျင့်ခဲ့ပါတဲ့ဆိုတဲ့အကြမ်းဖက်စစ်တပ်ကိုတော့မှကျွန်တော်တို့ဘလို့မျိုးအုပ်ချိတ်ခဲ့လဲဆိုတာကျွန်တော်ညီပါတယ်သိပါတယ်ရှင်းပါတယ်ဟုတ်တယ်ရှင်းပါတယ်ကျွန်တော်အင်းနီးချင်းနိုင်ငံတွေကကျွန်တော်တို့ပြည်သူတွေရဲ့မျက်နှာကိုမကြည့်ဘဲနဲ့သူရဲ့အကျိုးစီးပွားနဲ့လက်ဆုပ်စာအာဏာရှင်တွေရဲ့အကျိုးစီးပွားကိုပဲဆက်ပြီးတော့မျက်နှာမူနေမယ်ဆိုရင်တော့ကျွန်တော်တို့ပြည်သူအလုံးရဲ့ဒဏ်ခတ်မှုကိုသူတို့လည်းခံရမှာပဲလက်ရှိတရုတ်နယ်စပ်မှာရှိတဲ့ကုန်သွယ်ရေးဌာနတော်တော်များများနယ်စပ်စီးမှာရှိတဲ့ကျွန်တော်တို့ဝင်ငွေအကုန်လုံးကိုလည်းပဲကျွန်တော်တို့ EROS တပ်ဖွဲ့ဝင်တွေက87ရာခိုင်နှုန်းကျော်ကျွန်တော်တို့ထိန်းချုပ်ပြီးသားဆိုတော့ဒီအချင်းတွေကိုမြင်လာခဲ့ပြီ။ဒါကြောင့်လည်းပဲကျွန်တော်တို့နိုင်ငံတွင်းကိုဝင်လာပြီးတော့အကြမ်းဖက်အဖွဲ့တွေနဲ့တွေ့ပြီးတော့နောက်တစ်ခါထိုင်းနယ်လည်းသူသွားတွေ့ခဲ့တယ်။ဒီလိုအချင်းတွေကိုလည်း KNU ကကောင်းကောင်းသိတယ်ကျွန်တော်မြင်ပါတယ်။ကောင်းကောင်းသိတယ်။ဒါကြောင့် KNU ရဲ့ဒါပေါ်တော့နိုင်ငံရေးစီအတွေ့အကြုံအမြောက်အများဟာအချို့သောနေရာတွေရဲ့အဆုံးဖြတ်မှတကယ်ကိုခရကြလုံးပါတယ်။ပြီးတော့ကျွန်တော်တို့ KIA KIA ကလည်းပဲအခုချိန်မှာဗမော်တိကိုတိုက်ခိုက်သိမ်းပိုက်နေတာပြီးတော့ KIA မှာရှိတဲ့အရင်းမြစ်တွေအကုန်လုံးကလည်းပဲကျွန်တော်တို့တိုင်းသားညီကိုမောင်နှမတွေအားလုံးပိုင်ဆိုင်တဲ့အရာဖြစ်တယ်။တရုတ်ပိုင်ဆိုင်တဲ့အရာလည်းမဟုတ်ဘူး။အာနာရှင်လက်တဆုပ်စာအကြမ်းဖက်ဖက်စစ်တပ်ပိုင်ဆိုင်တဲ့အရာလည်းမဟုတ်ဘူး။အကြောင်းလေးပဲအခုအချိန်ကြီးကမြန်မာဘုန်းကြီးအကုန်လုံးကြွားကြသွားတဲ့အတွက်ကျွန်တော်တို့ရှောက်ရမယ်လမ်းပို့ပြီးတော့ခိုင်မာသွားတယ်ပြီးတော့ကျွန်တော်တို့အတူတူလက်တွဲပြီးတော့ပူးပေါင်းလှုပ်ဆောင်ပြီးစီလုံးလာပါတယ်ကျွန်တော်တို့လူငယ်တွေပို့ပြီးတော့တည်သွားသလိုအရှိမနှစ်ပေါင်းများစွာအတွေ့အကြုံနှစ်ပေါင်း90အတွေ့အကြုံနှစ်ပေါင်း30နှစ်ပေါင်း40နှစ်ပေါင်း20အတွေ့အကြုံတွေရှိခဲ့တဲ့ကျွန်တော်တို့တပ်ဖွဲ့ဝင်တွေခေါင်းဆောင်တွေကလေပဲပို့ပြီးတော့ပြသသွားတယ်ဆိုတာကိုကျွန်တော်ရဲ့မိဘတွေကိုဒီနေ့အရေးကြီးတဲ့ message ပေးချင်ပါဒါဆိုရင်ကျွန်တော်တို့လောက်ရောက်မဲ့လောက်ကတလန်းပဲရှိတော့တလန်းပဲရှိတော့ကျွန်တော်တို့ပြည်သူလူထုတရက်လုံးဟာကျွန်တော်တို့ရဲ့
ဒါမှမဟုတ်တော်လှန်သောတပ်ဖွဲ့ဝင်အကုန်လုံးနဲ့အတူတူယက်တီနေပါချောင်းကိုလဲပဲဒီကနေ့ကဘာကြီးကိုတက်သေးပြခဲ့ပြီးသွားပြီဆိုတော့ကဘာရဲရဲကမှမရှိတယ်ကျွန်တော်တို့အခြားသောဟောနိုင်ငံခေါင်းဆောင်တွေဟာတကယ်လို့ဗောဗျာဟဟလာကျွန်တော်နေပေါ်အစိုးရလူမျိုးထုတ်ပြန်ကြေညာချက်နေပေါ်သမရလူမျိုးပြောဆိုချက်နဲ့သာဆိုရင်ကျွန်တော်တို့နိုင်ငံက Federal Democracy ရတာကြာပြီဗျဆိုတော့ကျွန်တော်နိုင်ငံတွင်းမှာစစ်မှတ်ဖြစ်နေတဲ့အချိန်ကျွန်တော်တို့ရဲ့ဒါပေါ့စားကုံတွေကျွန်တော်ရဲ့ထုတ်ကုံတွေနှောင်နှေးသွားတဲ့အချိန်မှာကျွန်တော်တို့ဘယ်သူစီကအရင်းမြစ်တွေနဲ့မိကိုရက်တည်နေရလဲဆိုတာကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရေမိပါတယ်သိပါတယ်။ဒါကြောင့်ဂျီတော်လန်ရေးကိုကျွန်တော်ကအမြန်ဆုံးပြီးချင်တာအမြန်ဆုံးပြီးမော့ကိုလည်းပဲကျွန်တော်တို့နီလန်းမျိုးစုံတုံးနေတာကျွန်တော်ရေမိပါတယ်။ခုမကြခင်မှာကျွန်တော်တို့မိပါတယ်အားလုံးမြင်တွေ့ကျင်နေကျွန်တော်တို့အားလုံးရဲ့ညီညွတ်တော်ထိုးစစ်ကြီးတွေကိုမြင်ရတော့မယ်။ Okay စတော့နော်။တကယ်ကိုအမြင့်ဆုံးသောစွမ်းဆောင်ရှင်တွေနဲ့တကယ်ကိုကြီးမားတဲ့ဖို့စစ်ကြီးတွေကိုမနာရန်ဆက်ပြီးတော့မြင်တွေ့နေရမယ်ကျွန်တော်မိုးရသည့်စစ်စင်ရေးဒီစစ်စင်ရေးနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့ command တွက်ချက်မှုတွေထပ်ပို့ပြီးတော့အောင်မြင်သွားတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ပြီးတော့ရင်မိုးရသည့်အကျော်စစ်စင်ရေးမှာလဲပဲကျွန်တော်တို့ဒီချက်ပုံမပြင်းထန်တဲ့တိုက်ပွဲတွေနဲ့အတူတူရောက်လာဒါကြောင့်ရန်ကုန်သားတွေအစင်းသင်းပြင်တာပါဒါကြောင့်ဘိုးသားတွေအစင်းသင်းပြင်တာပါဒါကြောင့် ARE သားတွေအစင်းသင်းပြင်ထားပါလို့ကျွန်တော်အရှိမကြိတ်ခံများစွာပြောခဲ့တယ်ကျွန်တော်ရဲ့မိပါတို့ကျွန်တော်ရဲ့ညီကိုတို့ဒီချိန်ကအဆုံးသက်ပွဲဗျာကဲနော်ဒါတော့ရေဝရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဟိုဘက်ကချင်းချောက်လာလေဒီဘက်ကပို့ပြီးစီးလုံးလေးပေါ့နော်အဲ့တော့အဆုံးသက်တိုက်ပွဲကြီးကြီးမားမားတွေထပ်ဖြစ်တော့ဖြစ်လာတော့မယ်ဆိုတဲ့အကြောင်းကိုရေမုန်းနဲ့ပြောထားဖြစ်ပါတယ်နော်โอเคนี่แหละปิ้นนี่แหละคือตะเพ็ดอันนี้เนี่ยตะเรนเนี่ยเดี๋ยวเราไปขึ้นไปเนาะอสาซูจิเปดอยู่ยอดสแตนโกทูเวเจซุติมาเลยครับเนี่ย